မင်္ဂလာပါအခုကျွန်တော်တို့မိသားစုရောက်ရှိတဲ့နေရာကတော့ဘန်ကောက်မြို့ကြီးကနေတနိုင်းနဲ့မိနစ်30လောက်ကားမောင်းစီးသွားလို့ရတဲ့နေရာလေးပဲဖြစ်ပါတယ်ဒီနေရာလေးဟာဆိုလို့ရှိရင်မိသားစုပန်းဖြေဖို့အတွက်ကောင်းတဲ့နေရာလေးတစ်ခုဖြစ်တဲ့ကြောင်းကိုမိတ်ဆက်ပေးချင်ပါတယ် Hi Kelly ဒီမှာဆိုလို့ရှိရင် Running ကျွန်တော်တို့မြို့ကြီးပြကြီးကွန်ဒိုမှာပဲနေတဲ့ကလေးသူငယ်တွေအတွက်ဆိုလို့ရှိရင်မြေကြီးဆိုတာကရွှေလိုဖြစ်နေပါပြီကျွန်တော်တို့ငယ်စဉ်တုန်းကဆိုလို့ရှိရင်တော့အိမ်အောက်ကနေဆင်းလိုက်ပြီးဆိုတာနဲ့ကျွန်တော်တို့မြေကြီးကိုတန်းပြီးတော့ထိရတာဖြစ်တယ်ဒါပေမဲ့ဒီအချိန်မှာတော့တချို့ကလေးတော်တော်များများဟာလည်းပဲမြေကြီးဆိုတာဘာမှန်းကိုသူတို့မသိတော့ဘူးဒါကြောင့်အခုဗီဒီယိုထဲမှာမြင်ကြတဲ့အတိုင်းပတ်စံပေးပြီးတော့ရှစ်ဆော့နေရတယ်ရှင်လူးနေရတဲ့အခြေအနေတွေဖြစ်နေပြီဆိုတာကျွန်တော်တို့ဒီဗီဒီယိုဖန်အားဖြင့်ကြည့်နေရတာဖြစ်ပါတယ်ဒီနေရာလေးဟာဆိုလို့ရှိရင်ပဝင်းကျင်လေးရလဲတသားရရာရှိတဲ့တဲ့ကြောင့်ကလေးတွေအတွက်တမကပါဘူးမိဘတွေအတွက်ပါစိတ်လန်းဆန်းစေပြီးတော့စိတ်ပျော်ရွှင်မှုတစ်ခုကိုပေးစွမ်းနိုင်တဲ့နေရာလေးတစ်ခုပဲဖြစ်ပါတယ်ဒါကတော့စိုးစံလေးပါစိုးစံလေးကတော့စပိန်စီလို့ရတယ်ဆိုတာကိုသူသိတဲ့တက်ကြောင့်သူပဖြေဝယ်ပေးထားတဲ့စပိန်လေးကိုသူဒီနေ့ယူလာတာဖြစ်ပါတယ်ဒီနေရာမှာဆိုလို့ရှိရင်သူတို့ကမြစ်ပုံစံလေးလဲပုံဖော်ပေးထားတယ်လေလေးတွေစီးလို့ရဖို့အတွက်အခုဗီဒီယိုဖိုင်နဲ့တိုင်ပါနော်ဒီလိုလေးတွေပါ activity လေးတွေမိသားစုလိုက်လုပ်လို့ရတယ်နေရာကောင်းလေးတစ်ခုဖြစ်ပါတယ်အဲ့လိုပဲသူမှဆိုလို့ရှိရင်တနေကုန်ကလေးတွေမပြင်းရလေအောင်ဆော့မဲ့နေရာတွေကစားမဲ့နေရာတွေအများကြီးဖန်တီးပေးထားပါတယ်စိုးစံလေးရဆိုလို့ရှိရင်ဒီနေရာမှာသူစပိန်စီးတဲ့ခါမှာသူ့အတွက်တော့အဆင်ပြေဖြစ်သွားတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်တော့သူ့ရဲ့စပိန်ကအနောက်မှာအထောက်မိန်းလေးတွေပါနေသေးတဲ့တကြောင်မြေပြင်ကမညီညာတဲ့ခါမှာသူစီးတဲ့ခါမှာအဆင်မပြေဘူးဖြစ်နေတယ်ဟိုမှာကြည့်မယ်ဆိုလို့ရှိရင်အော်ပြစ်လဲသွားပြီပြလဲသွားပြီဒါပေမဲ့သူလည်းပြန်ပြီးတော့ကြိုးစားပြီးတော့စီးကြည့်တဲ့အခါမှာကြတော့သူလည်းအထာပေါက်သွားတယ်ဗောနော်ဘလို့စီးရမယ်ဆိုတော့တိသွားတဲ့အခါမှာခုတော့သူကောင်းကောင်းလေးစီးနိုင်ပြီဖြစ်ပါတယ် Very fast စီးတယ်စီးတယ်စိုးစံလိုအဆော့မဲ့တဲ့ကလေးတွေတက်ဆိုလို့ရှင်တော့ကြိုက်တလို့ပြေးကြိုက်တလို့ဆော့ကြိုက်တလို့တန်းပြေးလွှာဆော့ကစားစမ်းပါလို့ပြောရမယ်တဲ့ဒီဟာဆိုလို့ရှိရင်စကိတ်စီးတဲ့ကလေးတွေတက်လည်းကောင်းပါတယ်အော်ဒီညာလေးကတော့ကျွန်တော်သဘောကျတယ်ဗျာနှစ်နိုင်ဝက်လောက်ဘာဖြစ်လို့လဲဆိုဒီညာလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကတဘာဝကိုပို့ပြီးတော့ချစ်မြတ်နိုးတဲ့သူဖြစ်တဲ့ပြည်ပြည်တက်သားလေးနဲ့ဆောက်ထားတဲ့အိမ်လေးတွေဆိုလို့ရှိရင်တော့ကျွန်တော်ကြိုက်တယ်မြခင်ပြင်လေးရှိရမယ်ပြီးလို့ရှိရင် open space ပေါ့နော်ကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်ကောင်းကင်ကိုလည်းမြင်ရမယ်ပြင်တွေလည်းမြင်ရမယ်ပေါ့နော်မြို့ထဲလိုမြို့ကြီးကြီးကျယ်ကျယ်မဟုတ်တဲ့နေရာမျိုးဆိုကျွန်တော်အရန်ကြိုက်တယ်ဖြစ်တယ်ဒီမှာရှိတဲ့ကလေးတွေအားလုံးကတော့စိုးစံရဲ့တငယ်ချင်းတွေအကုန်လုံးတော့မဟုတ်ပါဘူးစိုးစံမေမေကသူအလုပ်မရခင်မှာ home school မှာစာတင်ဖူးတယ်အဲ့ဒီချိန်မှာအခုစိုးစံရဲ့အောက်မှာဆော့နေတဲ့ကလေးမလေးကဝင်နေသူ့ရဲ့မွေးနေ့ဖြစ်တယ်သူ့ရဲ့မွေးနေ့ကိုဒီညမှာလာရောက်ပြီးတော့ကျင်းပကြတာဖြစ်တယ်ဒီညမှာကျင်းပတဲ့ခါမှာတငယ်ချင်းအစင်တွေယူလာကြတော့ကလေးကအများကြီးဒီမှာရှိလာတာဖြစ်တယ်အဲ့တော့သူတို့အားလုံးကတော့စိုးစံရဲ့တငယ်ချင်းတွေတော့မဟုတ်ဘူးဒါပေမဲ့စိုးစံရဲ့တငယ်ချင်းတုံးရောက်တော့ဒီကလေးတွေတော့ပါပါတယ်ဒီညမှာခုနလိုမျိုးဆော့ယုံတာမဟုတ်ဘူး activity လေးတွေဝင်တော့သူတို့ကောင်းစီကြိုးလေးတွေပြုလို့ရှင်တော့အဲ့ဒါ hand chain လေးတွေပါလို့လုပ်လို့ရတယ်လုပ်လို့ရအောင်လည်းသူတို့ကစီစဉ်ပေးထားတာဖြစ်တယ်ဒီနေ့ကတော့မွေးနေ့လာလို့ကြတဲ့ကြောင့်ဒီနေ့မွေးနေ့ cake ကိုမြင်နေရတာဖြစ်ပါတယ်ဒါကြောင့်မိဘများအနေနဲ့ကိုယ့်ရဲ့ကလေးတငယ်တွေနဲ့အတူတူကခီးသွားဖို့ဒီချစ်ပေါ့နော်ဒီချင်းပြန်ခီးလေးသွားခြင်းနဲ့ဆိုတော့ဒီနေရာလေးကိုညွန်ပေးချင်ပါတယ်လို့မပြည့်စင်ရတော့
Kelly Lee, the Green Lee, you the jump to the end. Yummy, Walla, Machu Bono, Genova, Video Lee, I like Susan Lee, King John Line, Genova, Alone, and Show Me Barello.